ပြတ်သားမှုမရှိတဲ့ကျွန်တော်ရဲ့စိတ်အကျဉ်းချင်းနာကျင်နေလဲစွတ်တိုးနေတော့မှာပဲသူကြောင့်ပျော်ခဲ့ရဘူးလေငိုခဲ့ရဘူးလေဝမ်းနေခဲ့ရဘူးလေဘဝဆိုတာကိုမလိုချင်တော့တဲ့ဒီစိတ်ကုံစွာနဲ့ယူမိုက်ခဲ့ဘူးလေသူကြောင့်တစ်ခါတလေမှချဲဆိုတာမျိုးနဲ့ဘဝကိုသူနဲ့တူဖြတ်တန်းခြင်းနဲ့စိတ်တွေပေါ်ပေါက်ခဲ့ဘူးလေသူကြောင့်ပဲတစ်ခါတရံမှစိတ်ထွက်ပေါက်မရှိအောင်အကျဉ်းချင်းပြိုလဲခဲ့ရဘူးပါလေသူကြောင့်ပဲပတ်ဝန်းကျင်တချို့ရဲ့တိုက်ခတ်မှုရိုက်ခတ်မှုတွေအောက်ကိုရောက်ခဲ့ရတယ်ဒါတောင်နာလုံးနဲ့စိတ်မရှိတဲ့ကျွန်တော်ကိုကျွန်တော်အံ့ဩနေမိ sorry ပါဆိုတဲ့စကားတစ်လုံးနဲ့ကျွန်တော်ချိန်နေခဲ့ခုတော့လေတိုက်လဲပါမုံနိုင်ငယ်အမြဲတမ်းတော့ကြမ်းတမ်းရရောစွာမတိုက်ခတ်နိုင်ပါဘူးမုံနိုင်ကြီးပြီးသွားတဲ့အခါပေါင်းကင်ကြီးပြားပြီးလေပြီးလေညင်းလေးတွေရှောင်းလာအောင်ပါငါဆိုတာမင်းတို့အမြဲတမ်းအရှိတ်ပါပဲခိုလုံလို့ဘဝသွားတဲ့အခါငါရဲ့ကနေထွက်ခွာနိုင်ပါတယ်ဘယ်တော့မှမင်းတို့အတိမဟုတ်တဲ့အရန်ချစ်သူဟာငါပါပဲငါတို့နာကျင်တာတွေလည်းများပြီငိုခဲ့တာတွေလည်းများပြီခံစားမှုတွေအတွက်ပေးဆက်တာတွေလည်းများပြီမျက်ရည်ကျလုံးလို့ငါငိုနေတာလားဆိုတာတော့မျက်ရည်စုမှတီးတဲ့ငါရဲ့အဖြစ်စိတ်တတ်ဖို့မလို့မျက်ရည်ကျရင်ပြုံးတတ်ဖို့ပဲလို့ငါငိုနေတော့မင်းမသိစေရဘူးဆိုတဲ့စိတ်နဲ့ဟန်ဆောင်ပြုံးလို့ငိုခဲ့တယ်ဘယ်တော့မှမျက်နှာသားမရခဲ့တဲ့ငါရဲ့ကန့်စားတာအမြဲရှုပ်ထွေးခြင်းတွေနဲ့အခြေဆိုတာကိုရင်ဆိုင်ခဲ့ရတယ်ငါမင်းတို့ဆိုအကျွေပန်းလေးကောင်းနေသူဘိုးကြိုက်ပန်းလေးနမ်းမဲ့သူပါငါမဖတ်ရသေးတဲ့စာအုပ်လေးဖြစ်ခဲ့လေအနာတက်ကိုတည်သက်စွာနဲ့ခေါက်ရိုးကျိုးစွာဖတ်လို့မဆုံးတဲ့စာအုပ်ဖြစ်နေငါအမျက်တနှုတ်ဖတ်မဲ့သူပါငါပန်းပြူခဲ့သူမဟုတ်ခဲ့တယ်လို့ပန်းချူမဲ့သူလည်းမဟုတ်ပါဘူးဘယ်သူတွေပြူပြူဘယ်သူတွေကပဲချူချူကြွေလို့ပဲဖြစ်ဖြစ်ဝေလို့ပဲဖြစ်ဖြစ်ငါပန်းချူလည်းမဟုတ်ဘူးဘယ်ချင်းကြွေမလဲလို့စောင့်နေတဲ့အကြွေပန်းကောက်တော့လက်တစုံမှာ夜马干木塔啊，苗的努力啊，这个啦，这几度啊，路路多变呀个啦，没也没累啦。这个啦，表的波啦，别破个的没梦多啦，我的妈咪掉天没没没起来，三七你没啊。